မိတ်ဆွေများအားလုံးမင်္ဂလာပါသမွန်ချင်တဲ့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီတစ်ခေါက်မိတ်ဆွေတို့အတွက်ဖန်မိုးတွေရွာချတဲ့ဂျိုကြီးအကြောင်းကိုတင်ဆက်ပေးချင်ပါတယ်ဟုတ်ကဲ့အစီအစဉ်မစမီကျွန်တော်တို့ရဲ့သမွန်ချင်တဲ့ကို subscribe မလို့ရသေးရင် subscribe လုပ်ပြီးအားပေးကြဖို့တောင်းဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်ကိုစတင်ခွင့်ပြုပါကဘာကျူတီရှိရာနေအဖွဲအစည်းရဲ့အပြင်ဘက်မှာစမ်းပြတဲ့ဂုံတတိများစွာပိုင်ဆိုင်ထားတဲ့ဂျိုးပေါင်းများစွာရှိတဲ့ဆိုတဲ့အချက်ကိုသိပ္ပံပညာရှင်များစွာကအတည်ပြုပြောကြားခဲ့ပြီးဖြစ်ပါတယ်။အဲ့ဒီဂျိုးရဲ့အထဲမှာကဘာကျူလိုပဲအပြာရောင်ဆင်းရှိပြီးဖန်မိုးတွေရွာချလေးရှိတဲ့ဆိုတဲ့ဂျိုးတလုံးဟာလည်းတစ်ခုအပါဝင်ဖြစ်ပါတယ်။အဲ့ဒီဂျိုးဟာကဘာနဲ့အလွန်ဆင်တူတာကြောင့်စတင်တွေ့ရှိချိန်တုန်းကဆိုရင်လူသားအပါအဝင်တက်ရှိတွေရှင်သန်နေထိုင်လောက်တယ်လို့သိပ္ပံပညာရှင်တွေတွက်ဆထားခဲ့ဖူးကြပါဗါးဒါပေမဲ့နောက်ပိုင်းကာလတွေမှာတော့ဒီဂျိုဟာကဘာကနေအလွန်ဝေးကွာတဲ့အပြင်အလွန်ထူပြောတဲ့အန္တရာယ်တွေဝန်းရံလျက်ရှိတယ်ဆိုတဲ့အကြောင်းကိုသိလာကြပါဗါးဒီဂျိုရဲ့နာမည်ကိုတော့သိပ္ပံပညာရှင်တွေက HD189733B လို့နာမည်ပေးထားပါဗါး HD189733B အမည်ရတဲ့အဲ့ဒီဂျိုပြာကြီးဟာကဘာကနေအလင်းနှစ်63နှစ်လောက်ကွာဝေးပါတယ်ဒီဂျိုဟာကဘာလိုပဲအပြာရောင်အစင်းတရံရှိပေမဲ့တက်ရှိရအခြေချနေထိုင်နိုင်ဖို့ကတော့မလွယ်ကူပါဘူးနေစကြဝဠာအတွင်းကဂျိုရီဖြစ်တဲ့ဂျူပီတာနဲ့စေရန်ဂျိုရီလိုပဲ gaseous planet ဓာတ်ငွေ့ဂျိုအမျိုးအစားဖြစ်နေလို့ပါပဲ HD189733B လို့နာမည်ပေးရတာကတော့ဒီဂျိုနဲ့အနီးစပ်ဆုံးမှာလှပစွာတည်ရှိနေတဲ့အကျယ်ကြောင့်ဖြစ်ပါတယ်။နေ့လည်းအချိန်မှာတော့ HD 189733B ကျယ်ဟာဒီဂျိုနဲ့အနီးကပ်ဆုံးအနေထားမှာရှိနေတတ်ပြီးနေရဲ့အပူချိန်ဟာလည်း930ဒီဂရီစီဒီဂရိတ်ဒါမှမဟုတ်1900ဒီဂရီဖာရင်ဟိုက်အထိပူပြင်းပါတယ်။ဒီဂျိုဟာဂျူပီတာဂျိုအရွယ်အစားထက်အနှဲငယ်ပူကြီးပြီးဒီဂျိုမျက်နှာပြင်ကတော့အလွန်ပူပြင်းပြီးဓာတ်ငွေတွေနဲ့အမြဲဖုံးလွှမ်းလျက်ရှိနေပါတယ်အချို့သိပ္ပံပညာရှင်တွေက HD 189733B ကို Hot Jupiter လို့ညွှန်းဆိုလျက်ရှိပြီးဒီလိုပုံသဏ္ဍာန်နဲ့ဂုံတတိရှိတဲ့ဂျိုများစွာနေအဖွဲအစည်းအပြင်မှာကြန့်ရှိနေနိုင်သေးတယ်လို့ပညာရှင်တွေကခန့်မှန်းထားကြပါသေးတယ်ဒါအပြင် HD 189733B ပေါ်ကလေတိုက်နှုန်းဟာတနအီကို4350မိုင်အထိရှိတယ်လို့လေးလာမှုတွေအရသိရပါတယ်ဓာတ်ငွေ့အယောနှော့တွေအမြဲဖုံးလွှမ်းလျက်ရှိပြီးအလွန်ပြင်းထန်တဲ့အပူချိန်ရှိတဲ့ဒီဂျိုပြာကြီးဟာတက်ရှိတွေအခြေချနေထိုင်ဖို့တော့လွယ်ကူနိုင်မယ်မထင်ပါဘူးဒီဂျိုမှာအလွန်ပြင်းထန်တဲ့လေနီကျန်းတွေအမြဲမပြတ်တိုက်ခတ်နေတဲ့အပြင်ထူးထူးဆန်းဆန်းအနေထားတက်ရက်ကတော့ဖန်မိုးတွေရွာသွန်းလေးရှိတဲ့ဆိုတာပါပဲကဘာဂျိုပေါ်မှာလို့မိုးနဲ့စင်းနှင်းတွေကျဆင်းတဲ့အနေထားအတိုင်း HD 189733B မှာတော့မိုထန်ဂလတ်အရေးကြိုထားတဲ့ဖန်ပူတွေရွာသွန်းလေးရှိနေတာပဲဖြစ်ပါတယ်သိပ္ပံပညာရှင်တွေကတော့အလွန်ပူပြင်းတဲ့လေဒူးအတွင်းမှာကလစီဆီလီကိတ်ပါတီကောသရေအရေးပျော်သွားရာကနေဒုတေတိတ်ကြီးဆများလာပြီးလေဒုကနေဆက်လက်ထိမ့်သိမ့်နိုင်ခြင်းမရှိတာကြောင့်မြေပြင်ပေါ်ကိုအချိန်နဲ့ဖန်မိုးတွေပြင်းထန်စွာကျဆင်းလာခြင်းဖြစ်တယ်လို့ဆိုပါတယ်။ကဘာနဲ့ခက်ဆင်ဆင်တူညီနေတဲ့ HD 189733B ဂျိုကိုပညာရှင်တွေက1990နှစ်လပိုင်းလောက်ကတည်းကစတင်တွေ့ရှိခဲ့တာဖြစ်ပြီးဤပညာဆိုင်ရာအခက်အခဲတွေကြောင့်အခုလိုတီတီကြကြမြေပြင်အခြေအနေတွေကိုလေ့လာနိုင်ခဲ့ခြင်းမရှိခဲ့ပါဘူး2023ခုနှစ်ရောက်ချိန်မှာတော့ပညာရှင်တွေဟာ Hubble Space Telescope ကိုအသုံးပြုပြီးဒီဂျိုရဲ့မျက်နှာပြင်ကိုစတင်လေ့လာခဲ့ပါတယ်တွေ့ရှိချက်ကတော့ HD 189733B ရဲ့အယောင်ဟာဒီဂျိုနဲ့နီးကပ်စွာတည်ရှိနေတဲ့ HD 189733B ရဲ့ကြယ်ကနေအလင်းပြန်ပြီးမိုးပြရောင်အဖြစ်ဖြစ်တည်နေတာဖြစ်ကြောင်းသတိထားမိခဲ့ပါတယ်
နခပေရပညာရှင်တွေရှာဖွေတွေ့ရှိခဲ့တဲ့အချက်ကတော့ HD189733B2 ပေါ်မှာမူလကတွေးထင်ထားသလိုသမုဒ္ဒရာတွေရှိနိုင်တယ်ဆိုတာမဟုတ်မှန်ကြောင်းနဲ့ဒီကြုံမှာကြားရောက်နေတဲ့အပြာရောင်လင်းတန်းတွေဟာနီးကပ်စွာရှိနေတဲ့ HD189733B ကျဲကနေအလင်းပြန်လာတာမှန်ကန်ကြောင်းထပ်မံအတည်ပြုပေးခဲ့ပါတယ်။ဒါအပြင် HD189733B ရဲ့လေတုအတွင်းမှာပြန့်နှံ့တည်ရှိပြီးအပြာရောင်ရှိတဲ့ silicate particles တွေကြောင့်လည်းအပြာရောင်သဏ္ဍာန်ရှိတဲ့ဂြိုလ်တစ်ခုအဖြစ်မြင်တွေ့နေရတာဖြစ်ကြောင်းအဖြေထုတ်ခဲ့ပါတယ်။ဖန်မှုတွေရွာသွန်းရတဲ့ဒီဂျိုရဲ့လေတုနဲ့ပတ်သက်ပြီးတိကျတဲ့အဖြေကိုတော့ယနေ့တိုင်ထုတ်ပြန်နိုင်ခြင်းမရှိသေးပေမဲ့ယခင်ကအမှတ်တမ်းတင်ထားတဲ့ချက်လက်တွေထက်တော့ပုံမူကျေပြတ်နိုင်တယ်လို့မှတ်ချက်ချထားကြပါဗျ။ဒါအပြင်ပုံမှန်ထက်ပိုတဲ့လေးလာစမ်းစစ်မှုနဲ့ဤပညာပိုင်းဆိုင်ရာမြင့်တင်လေးလာမှုတွေလိုအပ်တယ်လို့လည်းပညာရှင်တွေရဲ့ထောက်ပြမှုတွေရှိနေခဲ့တာလည်းဖြစ်ပါတယ်။ဒီဂျိုဟာအခြားရှာဖွေတွေ့ရှိပြီးတဲ့ဂျိုတွေနဲ့ကွဲပြားတဲ့အခြေအနေတွေရှိနေတာကြောင့်လည်းခေတ်သစ်အာဂါတသိပ္ပံဤပညာဆိုင်ရာပညာရှင်တွေအတွက်ခက်ခဲတဲ့ပုံစံတစ်ခုပမာဖြစ်နေတာပါ။အာဂါတသိပ္ပံဆိုင်ရာတာမန်ယိုးကျ theory တစ်ခုကတော့ကျေတာယာရီနဲ့အနိကတ်ဆုံးမှာတည်ရှိတဲ့ဓာငွေဂျိုအများစုရဲ့တည်ဆောက်ပုံဟာကြောက်တာအစိပ်ပိုင်းတွေသာပုံမှန်များပြားတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ဒီ theory အတိုင်းပဲဂျိုရဲ့အတွင်းကအစိပ်အပိုင်းများစုဟာကြောက်သားတွေသာဖြစ်ပြီးအဲဒီအာဂါတသိပ္ပံဤပညာရဲ့ဆိုင်ရာ theory ဟာယနေ့တိုင်မှန်ကန်နေတာကိုလည်းမြင်တွေ့ရပါတယ်။ Mercury နဲ့နေရဲ့အကွာအဝေးထက်ကိုပုံမှန်နီးကပ်တဲ့အခြေအနေဖြစ်ပါတယ်။ညရောက်တဲ့အချိန်မှာဒီဂျိုရဲ့အပူချိန်ဟာ1200ဒီဂရီဖာရင်ဟိုက်လောက်ရှိပါတယ်။နခဗေဒပညာရှင်အချို့ကတော့ဒီဂျိုဟာ HD189733B ကျင်းနဲ့နီးကပ်စွာတည်ရှိနေတာကြောင့်ဂျိုရဲ့အပြင်ဘက်ဆုံးလေထုဟာတိတ်သီးဆကျုပ်နေနိုင်တယ်လို့ဆိုပါတယ်။ဒါအပြင် HD189733B ဂျိုဟာစက္ကန့်တိုင်းမြေသားဒွတ်ထုဟာကီလိုဂရမ်တန်တရာကနေ600ကြာဆုံးရှုံးမှုတွေဖြစ်ပေါ်နေတယ်လို့တွက်ချက်ထားကြပါတယ်။ဒီဂျိုရဲ့အတွင်းပိုင်းမြေမျက်နှာတွင်ပြင်မှာရေဒီယို30ကြွဒွတ်စင်တွေရဲ့ပေါက်ကွဲမှုတွေအစမပြတ်ဖြစ်ပေါ်နေတာကြောင့်တောင်တန်းတောင်ကုန်းတွေကိုတွေ့ရခြင်းမရှိတာလို့ဆိုပါတယ်။တစ်ဖက်ကလည်းဒီ solar radiation ပေါက်ကွဲမှုဖြစ်စဉ်တွေကနေဖြာထွက်လာတဲ့အလင်းတန်းတွေကြောင့်ကျွန်တော်တို့ကဘာမြေကြီးမှာတော့မြောက်ဝင်ရွှွန်ဒေတာတွေမှာပဲမြင်တွေ့ရလိမ့်ရှိတဲ့အနီးအစိမ့်စတဲ့ဥတ္တရအလင်းတန်းတွေကို HD189733B ဂျိုရဲ့ညကောင်းကင်ယံမှာတော့အချိန်ပြည့်နီးပါးမြင်တွေ့နိုင်မှာဖြစ်တယ်လို့သိရပါတယ်။ဟုတ်ကဲ့ကျွန်တော်ခုတင်ဆက်ပေးသွားတာကိုမိတ်ဆွေတို့ကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်။အဆုံးထိကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျ။ဟုတ်ကဲ့နောက်အပတ်မှာလဲမိတ်ဆွေတို့အတွက်စိတ်ဝင်စားစရာအကြောင်းအရာတွေဗဟုသုတတွေစိတ်ခွန်အားဖြင့်ဗီဒီယိုတွေကိုဘယ်လိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်းကျွန်တော်ရဲ့ channel ကို like share subscribe နှိပ်ပြီးအခြားသူတွေကိုလည်းဗဟုသုတရအောင်မျှဝေပေးဖို့တောင်းဆိုရင်းကျွန်တော်ရဲ့တင်ဆက်မှုကိုဒီမှာပဲရနာဖွင့်ပြုပါ